Excel နဲ့ sine wave cos wave graph တွေဆွဲကြည့်အောင် sine wave cos wave graph တွေဆွဲမယ်ဆိုတော့ down တန်ဖိုးတွေလိုမယ် down တန်ဖိုးတွေရှိပြီဆိုရင်အဲ့ဒီ down တန်ဖိုးတွေနဲ့ Excel ထဲမှာဆင်သင့်ရှိပြီးသားဖြစ်တဲ့ sine cos function တွေကိုသုံးပြီးတော့ sine တန်ဖိုး cos တန်ဖိုးတွေကိုတွက်လို့ရမယ် sine တန်ဖိုး cos တန်ဖိုးတွေရှိပြီး down တန်ဖိုးတွေရှိပြီဆိုလို့ရှိရင် sine wave cos wave တွေကို graph ပေါ်မှာဆွဲလို့ရပြီdown တန်ဖိုးတွေကိုခုပထမဆုံး column A မှာပေးကြည့်အောင် down တန်ဖိုးတွေပေးမယ်ဆိုတော့ down နာမည်အရင်ပေးမယ် down နာမည်မှာအများဆုံးသုံးတဲ့ down နာမည်က theta တို့ alpha တို့ဖြစ်တယ်အဲ့ theta တို့ beta တို့ alpha တို့အစရှိတဲ့ Greek အခရာတွေကိုသုံးခြင်းနဲ့ဆိုလို့ရှိရင်ဒီရရှိတဲ့ text တွေက insert ကိုရွေးမယ်ရွေးပြီးတော့အဲ့ချက်ကမှ symbols ကိုရွေးပြီးတော့အဲ့ symbols ထဲမှာရွေးရုံပဲအခုဒီမှာဆိုရင် recently used symbols ဆိုတာဒါလောလောဆယ်အသုံးပြုထားတဲ့ဟာတွေဒါမှမဟုတ်ရင်လည်း Microsoft Word ကိုတင်ကားစားဆိုရင်အသုံးများတဲ့ symbols တွေကိုသူက default ဖြစ်နေတင်ပေးထားတယ်အခုဒီမှာ theta ကသုံးပြီးသားဖြစ်တဲ့အတွက်ဒီမှာရှိနေတယ်တကယ်လို့တကယ်မရှိရင်လည်းအခုဒီက subset ထဲမှာရှိတဲ့ Greek and Coptic ဆိုတဲ့အုပ်စုတွေကနေသွားပြီးတော့ရွေးမယ်ဆိုရင်အခုလို theta ဆိုတဲ့ down ကိုတွေ့ရမယ်တခြားအသုံးများတဲ့ဟာတွေလည်းဒီမှာရှိတယ် phi တန်ဖိုးရှိမယ် phi တန်ဖိုးရှိမယ် rho ရှိမယ် lambda ရှိမယ်စသဖြင့်အသုံးများတဲ့ဟာတွေ Greek အခရာတွေဒီမှာအားလုံးရှိခုကိုလိုချင်တဲ့ theta ကိုတွေ့ပြီဆိုရင် theta ကိုရွေးလိုက်မယ် insert လို့နှိပ်လိုက်မယ်ဆိုရင် theta တန်ဖိုးရလာပြီအဲ့ပြီးရင် close down တန်ဖိုးတွေပေးမယ်ဆိုတော့တပတ်လေလုံးစာတွက်မယ်ဆိုလို့ရှိရင်3ဒီဂရီကနေ360အထိတွက်ရမယ်3ညကနေ1234ဆိုပြီး360အထိတောင်းနေအများကြီးတွက်လို့ရတယ်90 15ဆိုပြီးတွက်လို့ရတယ်10 20 30ဆိုပြီးတွက်လို့ရတယ်ကိုချချင်သလောက်အပိုင်းချနဲ့တောင်းအရေးအတွက်နေအများကိုယ့်ဟာကိုယ်သတ်မှတ်ပြီးတွက်လို့ရတယ် wave ပုံစံလှလှပပလေးပေါ်လာဖို့ဆိုလို့ရှိရင်တကယ်တော့15ဒီဂရီပြီးချပြီးတော့လုပ်သွားရင်ဒါလုံလောက်တယ်ပထမတောင်းကို3ဒီဂရီပေးလိုက်မယ်ဒုတိယတောင်းကို15ဒီဂရီအဲ့လိုပေးလိုက်ရင်တတိယတောင်းက30အဲဒါဖြင့်အဲ့လိုမျိုး15ဖီတိုးပြီးသွားမယ်အဲ့အောက်ကတောင်းတွေကိုတကယ်တော့အကုန်လုံးတန်းစီပြီးရိုက်ဆရာမလိုဘူးနှစ်တောင်းရိုက်ပြီးသွားပြီဆိုရင်ဒီနှစ်ခုကိုခုလို select လုပ်လိုက်မယ် select လုပ်ပြီးတော့ဟောဒီတောင်းနားလေးကို pointer လေးကတ်သွား pointer design လေးပုံစံလေးပြောင်းပြီဆိုရင် click လုပ်ပြီးဆွဲလိုက်တာ ਨੇ သူကအများကြီးတန်းစီပြီးတော့15စီချပြီး automatic တွက်ပြီးသားပေါ်လာမယ်ခု360အထိလိုချင်တယ်ဆိုရင်360ပေါ်တဲ့အချိန်မှာရက်လိုက်ရင်ဒါရပြီ15 30 45 60ဆိုပြီးတော့အောက်ကိုတောင်းတန်ဖို့လေး15ဒီဂရီစီပေါင်းပြီးတော့သွားတယ်15ဒီဂရီစီပေါင်းပြီးသွားတယ်ဆိုတော့ဒါကိုဟာကို15ဒီဂရီလို့ကိုဟာကိုသတ်မှတ်တွက်ချက်ပြီးတော့ပေးလိုက်တာတကယ်တော့ Excel ကဒီပုံမှာရှိတဲ့တန်ဖိုးတွေကိုဒီဂရီဖြစ်နေနားမလဲဘူး Excel ကတည်ထားတာ radian ဖြစ်နေနားလဲဒီတော့0 radian 15 radian 30 radian ဆိုတာမျိုးကြတော့ဒါကအဓိပ္ပာယ်မရှိဘူးဒီဟာတွေကဒီဂရီဖြစ်ပဲအဓိပ္ပာယ်ရှိမယ်ဒီပုံစံပေးထားရင်အဲ့တော့ဒါတွေကို radian ပြောင်းရမယ် radian ပြောင်းမယ်ဆိုတော့မြာချင်းဒီဂရီတန်ဖိုးကိုဒီအဲ့ဆိုလို့ရှိရင်ကိုလိုချင်တဲ့တောင်းတန်ဖိုးကိုလိပ်စာကို click လိုက်ရုံပဲအမြောက်ပိုင်တန်ဖိုးနဲ့မြောက်မယ် pi ကွန်ဆာကွန်ဘိတ်ဒီ function ပုံစံခေါ်လိုက်ရင်ဒါပိုင်တန်ဖိုးပဲအစား180ဒါဆိုရင် radian ပြောင်းပြီးသားဖြစ်သွားမယ် enter 0 degree က radian ပြောင်းရင်0 radian ရတယ်အဲ့ဒါကိုအောက်ကဟာတွေအတွက်လဲစောစောအတိုင်း formula ရိုက်ပြီးတွက်ရင်ရတယ်အဲ့လိုမဟုတ်ရင်ခုလိုတစ်ချက်တစ်ခုတွက်ပြီးသွားရင်အောက်ကဟာတွေအတွက်ကစောစောပြသလိုပဲတန်းစီပြီးဆွဲချလိုက်ရင်အလုံးစင်တင်တွက်ပြီးသားရလာမယ်
တန်ဖိုးတွေကြည့်လိုက်တော့0 degree က0 radian ဖြစ်တယ်90 degree က1.570796 radian ဖြစ်မယ်180 degree က3.141593ဆိုတော့ဒါ180 degree ဟာ pi radian ဖြစ်တယ်360 degree က6.283185ဆိုတော့2 pi radian ဖြစ်တယ်360 degree ဟာ2 pi radian ဖြစ်တယ်ထောင်းတန်ဖိုးတွေကို degree နဲ့လည်းရှိပြီ radian နဲ့လည်းရှိပြီဆိုလို့ရှိရင်ဒါ sin တန်ဖိုး cos တန်ဖိုးတွေရှာလို့ရပြီဒီ column မှာ sin တန်ဖိုးကိုတွေ့ရအောင် SINE sin လို့နာမည်ပေးလိုက်မယ်ဒါတွေကတကယ်တော့နာမည်ပါပဲ cosine လို့ပေးလိုက်မယ် COSINE ဒီစာတွေကတော့ Excel မှာအတွက်ချက်မှာမပါဘူးဖတ်ကြည့်တဲ့သူနားလည်အောင်လို့ပဲပေးတာဖြစ်တယ်ဒီစာတွေမပေးလဲဘာမှမဖြစ်ဘူးဒီစာတွေစာလုံးပေါင်းမှားသွားလဲဘာမှမဖြစ်ဘူးအဓိကကတော့ formula တွေမှန်ဖို့ပဲလိုတယ်ခုဒီမှာဆိုရင် sin အတွက်သုံးမယ်ဆိုရင် sin formula ကိုထည့်ရမယ် formula ဆိုတော့ကိုဟာကိုလက်တွေရိုက်ထည့်လေရတယ်သူ့ထက်မှာရှိတဲ့ fx ကိုသုံးပြီးတော့သူ့ထက်မှာရှိတဲ့ function နဲ့မှာသွားရွေးလေရတယ်ခုဒီမှာ fx ဆိုတဲ့ function insert function click လေးရှိတယ်ဒါကို click လိုက်မယ်ဆိုလို့ရှိရင်ဒါ function တွေအများကြီးထွက်လာမယ်အသုံးများတဲ့ဟာတွေကိုဒီမှာအလွယ်တကူအနေနဲ့သူဖော်ပြထားတယ်အဲ့လိုမဟုတ်လို့ most recently used အသုံးများတဲ့ဟာတွေကို most recently used မှာဖော်ပြထားတယ်အဲ့လိုမဟုတ်လို့သင်္ချာနဲ့ပတ်သက်တဲ့ trigo နဲ့ပတ်သက်တဲ့ function တွေကိုလိုချင်တယ်ဆိုရင်ဒီမှာ click လိုက်ပြီးတော့ maths and trigo ဆိုတဲ့အုပ်စုထဲမှာသွားရွေးလို့ရှိရင်တွေ့ရမယ်ခုက sin တန်ဖိုးကိုလိုချင်တယ်ဆိုရင် s နဲ့စတဲ့နေရာထိအောင်သွားမယ် sin sin click လိုက်မယ်သူကဒီဟာကို click လိုက်တာနဲ့အဲ့ရွေးလိုက်တဲ့ function ရဲ့အလုပ်လုပ်ပုံကိုသူကပြောထားမယ် returns the sine of an angle ထောင့်တန်ဖိုးရဲ့ sin အချိုးတန်ဖိုးကိုပေးတယ်လို့အဓိပ္ပာယ်ရတယ်ကိုလိုချင်တာရပြီဆိုရင် okay လို့နှိပ်လိုက်နှိပ်ပြီးရင်ဘယ်ဟာအတွက်ရှာမှာလဲဒါ address နဲ့ပေးလို့ရပြီဒါဆိုဒါလေးကိုနှိပ်လိုက်နှိပ်ပြီးရင်ကိုရှာချင်တဲ့ထောင့်တန်ဖိုးကိုနှိပ်လိုက်ရင် b2 ထောင့်တန်ဖိုးကိုစတွက်မယ်လို့ပြောလိုက်အဲ့ဒါဆိုလို့ရှိရင် okay ဆိုရင်ဖြေရပြီ cos တန်ဖိုးလည်းဒီတိုင်းပဲ fx ကနေပြီး cos ကိုသွားရှာလို့ရတယ်အဲ့လိုမဟုတ်ရင်ကိုယ့်လက်နဲ့ကိုရိုက်လို့ရတယ်ရိုက်မယ်ဆိုရင်ညီမျှချင်းကစာရိုက်မယ် cos cos ခွန်စာကိုလိုချင်တဲ့ထောင့်တန်ဖိုးကို click ရိုက်လိုက်မယ်အဲ့ဒါပြီးရင်ဒီမှာနှိပ်လိုက်မယ်ဆိုရင် cos 0က1ဖြစ်တယ် sin 0က0 cos 0က1အခုအောက်ကဟာတွေကိုစောစောပြောခဲ့သလိုပဲတန်းစီပြီးတွက်နေချင်းရင်တွက်ချင်လဲတွက်လို့ရတယ်တကယ်တော့အိမ်ထဲမှာတွက်စရာမလိုဘူးဒီတောင်းလေးကိုခုလိုကတ်သွား pointer design လေးပြောင်းသွားတဲ့ချိန်မှာခုလိုဆွဲချလိုက်မယ်ဆိုရင်ဖိပြီးဆွဲချလိုက်မယ်ဆိုရင်အလုံးတွက်ပြီးသားလာရလာပြီဆိုတော့ထောင့်တန်ဖိုးရှိပြီး sin တန်ဖိုးတွေတွက်ပြီးသား cos တန်ဖိုးတွေတွက်ပြီးသားရှိပြီဆိုရင် graph ဆွဲလို့ရပြီပေါ့ graph ဆွဲမယ်ဆိုတော့အခု graph ထဲမှာပါစီခြင်းတဲ့ columns 3ခုကို select လုပ်လိုက်ရအောင်ထောင့်တန်ဖိုးရဲ့ sin ရဲ့ cos ရဲ့ခုလို select လုပ်လိုက်တယ်ခုလို select လုပ်လိုက်တော့ sin နဲ့ cos အတွဲလိုက်ကို select လုပ်လိုက်တာနဲ့ဟိုဘက်တစ်ခွက်ကြုံမှာရှိတဲ့ theta တန်ဖိုးတွေကပျောက်သွားတယ်အဲ့လိုမပျောက်ရအောင်ဆိုရင် theta တန်ဖိုးကို select လုပ်လိုက်မယ်လုပ်ပြီးရင် sin နဲ့ cos ကို select မလုပ်ခင်မှာ keyboard ကနေ control ကိုနှိပ်ပြီးတော့ sin နဲ့ cos ကိုအတွဲလိုက် select လုပ်လိုက်မယ်ဆိုရင်ဒါ column 3ခုလုံး select လုပ်ပြီးသားဖြစ်သွားမယ်အဲ့ချိန်မှာ insert ကိုနှိပ်မယ်အဲ့ဒါပြီးတော့ recommended chart ကိုနှိပ်ကြည့်လိုက်ဒီချက်မှာကိုလိုချင်တဲ့ design ပါရင်ဒါရွေးလို့ရတယ်မကြိုက်လို့ရှိရင် all charts ထဲမှာကြိုက်တဲ့ design တွေဒီမှာအများကြီးထပ်ပြီးတော့ရွေးလို့ရသေးတယ်ခုက sine wave cos wave ကိုဆွဲမှဖြစ်တဲ့အတွက်ဒီမှာကိုလိုချင်တဲ့ design တွေ့တယ်ဒါကိုနှိပ်လိုက်ရင်ဒါရပြီဒါတွေဟာ line ပုံစံလေးတွေပြထားမယ် sine wave နဲ့ cos wave ပဲ sine wave နဲ့ cos wave ဆိုတာတကယ်တော့တန်ဖိုးအသွားအလာအဖြစ်တစ်နဲ့အနှုတ်တစ်ကြားမှာပဲသွားနေတယ်ဘယ်သူကမှတစ်ထက်ဘယ်တော့မှတစ်ထက်ကြီးတဲ့တန်ဖိုးကိုမရဘူးလို့ဘယ်တော့မှနှုတ်တစ်ထက်ငယ်တဲ့တန်ဖိုးကိုမရဘူး
အဲ့ကြားထဲမှာပဲလှိုင်းပုံတန်းနှိမ့်လိုက်မြင့်လိုက်နှိမ့်လိုက်မြင့်လိုက်နဲ့တွားနေတယ်လှိုင်းပုံစံဒီဇိုင်းကလုံးလုံးအတူတူပဲဒါပေမဲ့အနေငယ်စောတာနဲ့နောက်ကျတာပဲကွာတယ်ဘလောက်စောနေလဲဘလောက်နောက်ကျနေလဲဆိုရင်ခုဒီမှာအပြာရောင်ပြထားတဲ့တန်ဖိုးလေးကဆိုင်းတန်ဖိုးဖြစ်တယ်အပြာရောင် graph ကဆိုင်းတန်ဖိုးကိုဆွဲတဲ့ graph လိမ္မော်ရောင်ပြထားတဲ့ graph ကကိုဆိုင်းတန်ဖိုးကိုဆွဲတဲ့ graph ဆိုင်းတန်ဖိုးက0 degree မှာတန်ဖိုး0ပဲရှိတဲ့အချိန် cos တန်ဖိုးက1ဖြစ်နေပြီဆိုင်းက1ကိုဘယ်ချိန်ကျမှရောက်မှလဲဆိုတော့90ကျမှရောက်မှာအဲ့ဒီတော့အဓိပ္ပာယ်က sin wave က cos wave ထက်90 degree နောက်ကျတယ်လို့အဓိပ္ပာယ်ရတယ် sin wave ကိုရှေ့ကို90 degree လောက်တိုးကြည့်လိုက်ရင်ဒါ cos wave နဲ့တစ်ထပ်ထပ်ဖြစ်တယ်နောက်ကျတယ်စောတယ်ဆိုတော့အင်္ဂလိပ်လိုဆိုရင် leading နဲ့ lagging ကိုသုံးတယ်ဥပမာအနေနဲ့ပုံလေးတစ်ပုံထည့်ပြမယ် insert ထဲကိုသွား insert picture တွေကမှာ this device ဒီ set ထဲရပဲပုံတစ်ပုံကိုပြချင်တယ်ခုထည့်လိုက်တဲ့ပုံက R လို့ခေါ်တဲ့ resistor ရဲ့ L လို့ခေါ်တဲ့ inductor ရဲ့ C လို့ခေါ်တဲ့ capacitor ရဲ့ဒီသုံးခုပါတဲ့ circuit ဖြစ်တယ်ဒီအောက်က VS ဆိုတာက voltage supply voltage supply ကပေးလိုက်တဲ့ဒီက wave က sine wave ပဲဒီမှာ R မှာထောက်ပြီးတိုင်းကြည့်လို့ရှိရင် voltage ကတပုံစံနဲ့အတူတူလာရတယ် sine wave ပုံစံပဲဒီကပေးလိုက်တဲ့ supply တိုင်းပဲရတယ် inductor မှာထောက်ပြီးတိုင်းတဲ့ဟာကကြတော့ wave ရဲ့ပုံစံလေးကတူတယ်ဒါပေမဲ့သူက0ကမစပဲ1ကစနေတယ် inductor မှာထောက်ပြီးတိုင်းတဲ့ဟာကနည်းငယ်ပိုပြီးစောတယ်လို့ပြောတယ်အဲ့ဒါဆိုရင် leads လို့သုံးတာပေါ့ capacitor မှာထောက်ပြီးတိုင်းတဲ့ voltage graph ကလည်းဒီတိုင်းပဲ wave ကတော့ပုံစံအတူတူပဲဒါပေမဲ့0ကမစဘူးသူကအနှုတ်တစ်ကစတယ်သူက90 degree နောက်ကျတယ်လို့အဓိပ္ပာယ်ရတယ်ခုဒီမှာပြထားတာဆိုလို့ရှိရင် resistor မှာပြမယ် voltage က horizontal ဖြစ်နေပြီးတော့ inductor မှာက90 degree စောနေတယ်ဆိုအထက်ကိုပြထားတယ် capacitor မှာတိုင်းတဲ့ voltage က90 degree နောက်ကျတယ်ဆိုပြီးအောက်ကို direction ပြထားတယ်ဒါကို phase မတူဘူးလို့ပြောတယ်ပေါ့အဲ့ဒါကို3 phase လို့လည်းပြောကြတယ် LCR circuit လို့လည်းပြောကြတယ်ဒီအတွက်ချက်ဒီမှာဒါတွေကအသုံးဝင်တယ်သင်္ချာဆိုတာတော့သင်္ချာပဲတခြားဘယ်နေရာမှာပဲဖြစ်ဖြစ်ကိုသုံးတတ်တဲ့လောက်ကြည်ကြည်ပြန့်ပြန့်သုံးသွားလို့ရတယ်သိကြတာကတော့ဒီ sine wave တွေ cos wave တွေဆိုတာ electronic circuits တွေမှာအတွက်အချက်တွေမှာသုံးလို့ရတယ်